ਤੂੰ ਚਾਹੁੰਦੀ ਆ ਭਾਬੀ ਹੋ ਕੇ ਦੇ ਸੁਣ ਮੂਲਾਰ ਮੂਲਾ ਲੋ ਬਖਾਓ ਬੌਲੇ ਰੇ ਮਾਂ ਤੂੰ ਪਿਓ ਮੈਂ ਰੇ ਘਰੋ ਮਾਂ ਨੂੰ ਪਿੰਜਾ ਚੇ ਨੀ ਆ ਆਗੜੀ ਮਲੇ ਆ ਬਾਬੂ ਰੇ ਫੇ ਮਲੇ ਆ ਮਨਾ ਬੋ ਰੇ ਹੋਲੂ ਫੇ ਢੀਲੂ ਫੇ ਮਲੇ ਆਉ ਨੋ ਰੇ ਬੌਲੇ ਰੇ ਮੂਲਾ ਸੇ ਬਾ ਤੂੰ ਆਗ ਅਲੋ ਲੀ ਲੰਮ ਪਿਓ ਰਾ ਮੀਂ ਆ ਸੇਟ ਤੇ ਬਿਆ ਮੀਂ ਆਉ ਵੀ ਹੋਲੂ ਫੇ ਕਾ ਢੀਲੂ ਫੇ ਕਾ ਮਲੇ ਆਉ ਨੋ ਬੌਲੇ ਰੇ ਦਾ ਬੀ ਮੇ ਰੇ ਨੋ ਅਮਾ ਨੇ ਬਨ ਸੋ ਰਾ ਲੋਕ ਰੇ ਮਾ ਸੀ ਦੇ ਗਾ ਬੋ ਐ ਘਰੋ ਨੂੰ ਪਿੰਜਾ ਚੇ ਨੀ ਹਾ ਅਮਾ ਉਹ ਅਮਾ ਲੋ ਤੀ ਵੀ ਸੋ ਅਮਨ ਕੋ ਮਨ ਲੋ ਤੀ ਵੀ ਸੋ ਯੇ ਆਈ ਅਮਨ ਦਿਆ ਬੇ ਕਾ ਰੋ ਨਾ ਮੌ ਯਾ ਯਾ ਮੈਂ ਐਰਾ ਘਰੋ ਆ ਮੌ ਫਿਊ ਬੇ ਕਾ ਮੌ ਨੀ ਬੇ ਕਾ ਲਾਈ ਦਾ ਬੋ ਅਮਨ ਬੇ ਕਾ ਯਾ ਸ਼ਿਨ ਫਿਟ ਦੇ ਨਾ ਅਲੌ ਡੋ ਯਾ ਯੇ ਯਾ ਮੈਂ ਲੋ ਨਾ ਫਿਊ ਫਿਊ ਚੋ ਦੇ ਆਗਰੀ ਮਾ ਮਡੇਂ ਸਾਂ ਬੋ ਪਿਓ ਕੇ ਦੇ ਜਗਾ ਲਈ ਸੀ ਬਾ ਦਾ ਜਾ ਘਰੋ ਨਾਈ ਗਾ ਬਾ ਆ ਅਮਨ ਦਿਆ ਉਹ ਲੌ ਜਾ ਯੇ ਸੋ ਲੂ ਦੇ ਫਿਊ ਫਿਊ ਚੋ ਦੇ ਲੌ ਨਾ ਲੈ ਯੇ ਘਰੋ ਟੋ ਲਾਈ ਆਉ ਮੀ အဲ့ဒါဒါကြောင့်မလို့ငါတို့ကဗုဒ္ဓဓမ္မကအမတ်တရားကိုပြောပြီဆိုတဲ့အခါမှာငါမိုင်းအဲ့အမတ်တရားငါပါတိုက်စားသွားတာဘယ်သူမှမရဘူးအားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တည်ထူတည်ငောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ Channel ကို Subscribe လုပ်ထားဖို့တောင်းဆိုပါစေနိုင်ငံဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုလေးလာဝေဖန်သုံးသပ်ကြပါခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်လူစီတတို့ပြီးတော့နှစ်နာရီသုံးနာရီအချိန်ကုန်အောင်လုပ်တယ်အဲ့လိုအချိန်ကုန်တိုင်းမှသူတို့မတရားလှုပ်ထားတာကိုမသိမြင်အောင်ဒီစနစ်တွေနဲ့တကယ့်ကိုစိတ်ပိုင်းဆိုင်ရာစစ်ပွဲเนาะဆင်နွှဲနေတာကိုမလို့တိုင်းသူပြည်သားတွေထူးထူးစေချင်တယ်နိုင်ငံရေးမှာတကယ်စူးစမ်းနေကြတဲ့ချင်းကောင်းရန်ကောင်းတွေပြည်စေချင်ပါတယ်လို့တော့ဒီမတရားဟာအာနာယုလို့ဒီကဘာပေါ်မှာတိုင်းပြည်အာနာကိုလူကြတဲ့လူတိုင်းဒီတိုင်းပြည်အာနာလူပြီးတော့ကိုကျိုးစီးပွားကိုတည်ထောင်ကျင်ကြတဲ့လူတိုင်းဒီကဘာမှာလှုပ်လေလှုပ်တာအချက်ကြည့်တဲ့အချက်တွေရှိတယ်အတိုင်းသူပြည်သားတွေကိုလောင်းကစားတွေပျော်ဝဲချင်ပွဲတွေနဲ့သူတို့အာနာလူထားတာမေ့တော့တော့ရိုးရာပျော်ဝဲချင်ပွဲတွေနဲ့မေ့လျော့အောင်လုပ်တယ်နောက်လောင်းကစားပွဲတွေနဲ့ဝိရတောက်စားမှုတွေနဲ့ပျော်ပါပြီးတော့မေ့လျော့သွားအောင်လုပ်တယ်နောက်အကျိုးစီးပွားကိုချင်းကြောက်ပြီးတော့မှအကျိုးစီးပွားကြက်တဲလာပြီးတော့ကြက်ရက်တကယ်ဆိုဆိုးတဲ့ခြာစားမှုမျိုးဖြစ်ပေါ်လာအောင်တိုင်းသူပြည်သားတွေကိုစီးပွားရေးလူမှုရေးအခက်အခဲတွေကြုံအောင်လုပ်ပါဒီလိုအခက်အခဲတွေကြုံအောင်ဘာကြောင့်လုပ်တာလဲဟုတ်တယ်ကိုစီးပွားရေးကိုကျန်းမာရေးအတွက်ခက်ခဲဖြစ်တော့စီးပွားရေးကျန်းမာရေးပဲအထူးကုန်ရှာပြီးတော့လုပ်ရင်းနဲ့ဒီအာဏာလုထားတာတိုင်းပြည်ကိုမတရားလုထားတာကိုမေ့သွားအောင်အဲ့လိုလုပ်ပါနောက်တပ်ဖြတ်မယ်ဆိုပြီးတော့ကြောင်သွင်းချင်းချတယ်ဒီနေ့တိုင်းပြည်ကောင်းဆောင်ဖြစ်တဲ့ကမိုင်းတော်ဆန်းစုကြည်သမရာကြီးဝင်းမြင့်အစရှိတဲ့တက်ချွာလှုပ်ရှားကြတဲ့တိုင်းပြည်သားတွေကိုလွတ်မြောက်ဆင်ကြတဲ့အမှန်တရားသိပြီးတော့မခံနိုင်လို့ငါ့ဘဝငါ့အသက်ပြက်ပြက်ကွာအမှန်ကတော့ပြောမယ်လုပ်မယ်ဆိုတဲ့ပုံစံတွေအားလုံးကိုထောင်သွင်းခြင်းချလွတ်ချင်အောင်ပြတယ်ပြန်ဖန်းတယ်တတ်တယ်ဖြတ်တယ်ကိုယ်တဲ့ကိုနှုတ်ပြီးတော့လာ၍ကိုင်မကြီးနဲ့မြင်မြုပ်တဲ့ကြိုးဒီလိုလှုပ်ခဲ့တိုင်းပြည်တွေမှာအခုယနေ့မတရားမှုကိုလက်နဲ့ကင်တွန့်လှန်ကြတဲ့ကလေးတွေ PDF တွေ LPDF တွေလူမျိုးစုတော့အားလုံး EOS တွေ EOS တွေကစတင်ပြီးတော့တနက်ကင်ပြီးတော့တွန်းလန်တပြတ်တဲ့တွန်းလန်တဲ့အလုပ်ကိုလုပ်တာလားတိုင်းသူပြည်သားတွေရွေးချယ်တဲ့ပုဂ္ဂိုလ်တွေမတရားဖန်ဆီးတော်ကြကိုအာဏာတီထောင်ဖို့အတွက်ဘာသာရေးကိုအသုံးချနိုင်ငံအရေးမှာပြည်သူလူထုကမကြည်ဘူးပြည်သူလူထုမရွေးချယ်ဘဲနဲ့အတိတ်ပဲမဲ့ဆွဆွဲချက်တွေနဲ့တိုင်းသူပြည်သားတွေရွေးချယ်တဲ့ပုဂ္ဂိုလ်ဖန်ဆီးတော်ချပြီးတော့မှเนาะအဲ့တော့ဒါသိတော့ပါဘူးလို့ငြင်းညာစွာစုဝေးစီတမ်းပြီးတော့လှဲ့နေတယ်နိုင်ငံအရင်တည်းကြတယ်ခက်ကိုပြောင်းရင်ခေါင်းကိုပြစ်ဆိုပြီးပြတ်တက်ခဲ့တာတပ်ဖြတ်ချင်းကိုလုတ်ခဲ့တာမတရားစတင်ကျူးလွန်ခဲ့တာဘာလို့လဲဒါကိုသိဖို့လိုအပ်ပါဒါကိုလည်းအားလုံးသောတို့သောဘာသာရေးလော်ဘီတွေလည်းတကယ်စဉ်းစားဖို့ကောင်းပါဒီမတရားမှုလုပ်နေတာကိုကိုယ်တိုင်ရောစိုးရိမ်တော့ကတွေဖြစ်မနေရဘူးလားအတူတူပါပဲငါတို့လည်းဒီလိုပါပဲနော်ဒီမတရားတွေပြောတဲ့အခါမှာအမှန်တရားသည်အမှန်တရားသည်ပတ်ကြောက်တိုင်ခံတယ်ငါတို့ပြောလာတဲ့အခါမှာလည်းအခက်ခဲကြီးငါတို့ကိုယ်တိုင်လည်းအများကြီးတွေ့ကြရတာရှိပါဒါအတွင်မှာရောပြင်မှာရောအများကြီးပဲနော်သို့တော်လည်းပဲလူဒီနှခါမသိဘူးလို့ငါတို့တွေးတယ်ငါတို့ဘဝဒီကုသ90ကျော်ပြီဘာပဲဖြစ်ဖြစ်ငါတို့ခလင်းငယ်တွေရှိတယ်ဘဝတွေတက်တည်ပေးနေရယနေ့ဒီအမှန်တရားကိုငါတို့ပြောလို့နော်ဘသူကပဲလှုပ်ကြံတက်ပြတ်လို့သေသည်ဖြစ်စီဘသူကပဲလက်ထောက်ချလို့အဖမ်းဆီးခံရသည်ဖြစ်စီဒီအမှန်တရားကိုတော့ငါတို့ပြောဆိုသွားမယ်လို့တဏိဋ္ဌံချပါအဲ့လိုတဏိဋ္ဌံချခြင်းကြောင့်ဒီဘာလို့အမှန်တရားသည်နော်အမှန်တရားကိုငါတို့ဟာရင်ကုန်နှုတ်ပိတ်နေခဲ့တယ်
ငါတို့ကအမှန်တရားအတွက်ဗက်လိုက်ခဲ့တယ်ဆိုတော့နော်တမန်ရာဇွဲမှာကိုွေးသွားတယ်အမှန်တရားကိုွေးသွားတယ်ဆိုတာမျိုးတော့ငါတို့အဖြစ်မခံနိုင်ပါဘူး။ဒါကြောင့်ဗုဒ္ဓကလည်းငါတို့ကိုဆုံးမထားတဲ့စကားရှိနော်ဂိန္ဓုဝေဝေသာဓုတရရတနာရတာအားလုံးထဲမှာဘယ်ရတာအချုပ်မြင့်ဆုံးလဲလို့ယနေ့အောင်ကြီးချစ်ပါးထဲမှာအိမ်မာလူတွေဖွင့်နေတဲ့အာလာဝကဆိုတဲ့ဘလူကြီးပေါ့တကယ်တမ်းကျမဟုတ်ပါဘူးစိတ်ကြမ်းလူကြမ်းရှိတဲ့လူတယောက်ပါနော်အဲ့လိုလူကသူ့မှာဇနီးများတွေများစွာယူထားတဲ့အိန္ဒိယထုံးစံတိုင်းပေါ့နော်ဇနီးများရဲ့သူလှုပ်ချွေးနိုင်လို့ယူတယ်ပေါ့အဲ့လိုဇနီးများရဲ့များစွာယူထားကမှာဗုဒ္ဓကသူ့အိမ်ချစ်ကိုဆုံးခံလာဆုံးခံလာတဲ့ခါကျတော့ဗုဒ္ဓအမှန်တရားကိုညွန်ပြတယ်တက်ကြတာဝန်မင်းသားဖြစ်တယ်နော်မျိုးရိုးအပြည့်လည်းမြတ်တယ်နော်ဘယင်မျိုးကလည်းသူကောင်းမျိုးကလည်းရံဝင်လာသူဖြစ်တယ်နော်အတိုင်းကောင်းရင်ရုပ်ဤကောင်းခြင်းလည်းရှိတယ်နော်ပညာနဲ့လည်းရတယ်အဲ့တော့တမနာပြမနာဖြစ်ကြသူတွေထဲမှာရဲဝံစာဓမ္မကိုအမှန်တရားအတွက်ဆိုရင်ချန်သေးတယ်အများသတ္တဝါချမ်းသာဖို့အတွက်ဆိုသာသမင်ဒါဗုဒ္ဓရဲ့နှလုံးသားပါဒီအောင်ငါတို့ယင်ထဲမှာအများနဲ့စုပ်ကင်နေဒီအောင်ငါတို့ဥထိပ်ပါပတ်စင်ထားတယ်ဒါအားလုံးကိုငါတို့ကျင်ညာပါတယ်ငါတို့နှလုံးသားထဲမှာအမှန်တရားအတွက်ချန်သေးစိတ်ငါတို့ဝေးအများသတ္တဝါချမ်းသာဖို့ဆိုရင်သာသမင်လိုနှလုံးသားနဲ့ငါတို့သွားမယ်အမှန်တရားကိုပြောတဲ့အခါမှာအဲ့အမှန်တရားကိုယ်မသွားအောင်ကောက်မသွားအောင်ငါတို့ပြောမယ်ငါမိုင်းရင်ငါဒီခုအမှန်တရားပြောစီဝိုင်းမမိုင်းရင်အမှန်တရားနဲ့ရင်ဆိုင်ရသည်ရှိတော့ဝိုင်းမချုံးပါအမှန်တရားနဲ့ဝိုင်းမကိုလာတွေ့ရင်တွေ့တဲ့ကောင်ချုံးလိုက်တယ်အဲ့ဒါစမ်းကြည့်ကြဖို့လိုတယ်ဟုတ်လားအဲ့တော့သူကဆိုလိုတာကလောကထဲမှာဗုဒ္ဓကိန်သူဝေသာဓုတရရတ္တန်အရသာထဲမှာဘယ်အရသာချုံမြင့်ဆုံးတော့ဒီလိုပြောတာအရသာရဲ့မှာဘယ်အရသာချုံမြင့်ဆုံးတော့လို့နော်အဲ့အာလာဝကဆိုတဲ့ပုဂ္ဂိုလ်ကမေးတဲ့စကားပါအဲ့တော့ဆုံးသွားခံတော့အိမ်ချင်းမှာတရားကိုဟောနေတာဟောဒါကြောင်းကျွညွန်ပြပြီးတော့ဒါဒုက္ခဖြစ်စေတဲ့အကြောင်းဖြစ်တယ်ဒီပြုမူတွေကတော့ဒီလိုသာနာဂရီကိုရှစ်တဲ့ဒီဘက်ကဖက်လိုက်တာအမှန်တရားအဲ့လိုမလုပ်ရဘူးကိုချစ်လို့ဆိုပြီးတော့နော်အမှန်တရားကိုမျက်နှာမဝဲနဲ့အဲ့ချစ်တဲ့ဒီဘက်ကလိုက်ရင်အမှန်တရားတွေကသူကမကြွေးကြော်တော့နဲ့တို့ဘုန်းကြီးလောကမကြွေးကြော်တော့နဲ့အမှန်တရားကိုပြောဆိုသူလို့မပြောတော့နဲ့โอเคအဲ့တော့ငါတို့ဒီအဂတိ၄ပါးကဲအောင်ငါတို့သွားဇာနာဂရိငါချစ်တဲ့အမေရောက်ငါချစ်တဲ့အဖေရောက်ငါချစ်တဲ့ညီကောင်မတို့ကတပည့်သားမီးတွေရောက်ငါချစ်တဲ့တပည့်တက္ကရာမတွေရောက်အပန်တရားကိုမပြောဘူးဆိုအဲ့လိုအဂတိကိုမလဲရပါဘူးဂတိဆိုတာတက်မှတ်တာအဂတိဆိုတာတင်းတာစောင်းတာတင်းရင်စောင်းရင်ဘာဖြစ်လို့တင်းရင်စောင်းရင်မောက်ပါဘောပေါ့ရင်ဘာမှမကြံတော့ဘူးပေါ့ဘာလို့ဖို့လဲဟဲ့လားဂတိဆိုတာတက်မှတ်တယ်လို့ပြောရင်အာဒီဆိုတာမတက်မှတ်ဘူးမတက်မှတ်တော့ဒိန်းဆောင်တော့စောင့်ရမောက်ပါပေါ့မောက်ရင်ဘာမှမကြံတော့ဘူးပေါ့အမှန်တရားမကြံတော့ဘူးကုသိုလ်တရားမကြံတော့ဘူးအပြုဘောဆောင်တဲ့တရားတွေမကြံတော့ဘူးဒါဆိုအဲ့ဒါကိုရှင်းလို့အာဒီလိုက်ကြမယ်ဆိုရင်ငါတို့တနည်းပြောတော့မေအောင်လိုက်မားတယ်လို့ပြောစရာမရှိတော့ဘူးလေကွာဟုတ်တယ်မလားယနေ့မေအောင်လိုက်နဲ့ပေါင်းပြီးတော့တော့တိုင်းပြည်ရဲ့ဘန်တော်ခိုးဝဲပြီးတော့မှဖရတဲ့လိုလိုကြောင်းဆောက်တယ်လိုလိုနဲ့တိုင်းပြည်ဘန်တော်တိုင်းပြည်ပြည်သားတက်ပြအကျိုးစီးပွားကိုလက်နဲ့နဲ့တိုင်းပြည်ဆောက်ချောင်းမဲ့လက်နဲ့နဲ့ထင်ရှားလုပ်ပြီးတော့မှလှူဒန်းနေတာကိုစားနေတာကိုငါတို့မားတယ်လို့ပြောစရာအကြောင်းမရှိတော့ဘူးလေ။ဒါရင်ငါတို့ပြောစရာမရှိတော့ဘူး။သူများအနာယူရလဲညှို့ထုတ်။ကို့အနာကိုဖတ်ထားအကြတော့ဦးတက်လောက်ကပြီးတည်သွားပါပေါ့။ဒါကြောင့်အမှန်တရားသည်အတွင်းနဲ့ဖြစ်စီအပြင်နဲ့ဖြစ်စီပြောဆိုပါပါ။အမှန်တရားကိုချစ်တဲ့သူတိုင်းသည်အမှန်တရားပဲရတဲ့။မတော်နိုင်ငံမှာမတော်နိုင်ငံမှာရှိကြတဲ့ဘယ်ဘာသာမျိုးရေးလူမျိုးမျိုးရေးပေါ့။ငါတို့အမှန်တရားကိုတွန်းလှန်နေကြပါလေဆိုတဲ့အားလုံးသောနော်အဘာသာမြေလူမျိုးမျိုးရောအားလုံးကိုသိသိရှင်းတာလေးတခုရှိပါအဲ့ဒါဗုဒ္ဓပြောတဲ့စကားတဲ့ဖြူဖြူကြော်သိမ့်ပေါ့နော်တချင်းဆိုတဲ့ဖြူဖြူကြော်သိမ့်ပြောတဲ့စကားလေးရှိဘာသူ့ကိုပြောတာလဲဆိုမှတ်မှတ်ရရလေးကြည့်မိတာမြင်တော့သွားတွေးမိတာနော်အဲ့မူလာတချင်းဆိုတော့မူလာဆိုတဲ့ဆိုတော့လေတချင်းဆိုတော့မူလာဆိုတဲ့မောင်လေးတဲ့ငါတို့အမှုပညာရှင်တွေဟာအာဂရိမလဲရဘူးလို့ပြောတယ်နော်ဘယ်မလဲရဘူးလို့ပြောတယ်နော်ငါတို့အမှုပညာတွေကိုဗက်မလိုက်တော့တနည်းပြောရင်တော့ကွာမိစ္ဆာတက်ကဒီအစိုးတော်တွေအမှုပညာတွေကပြည်သူဘက်ပါသွားလို့ရှင်နော်ဒီလူတွေကိုချစ်ကနေကြောင်းမလို့ဒီအမှန်တရားဘက်ကယက်တီလို့ရှိလို့ရှင်တို့အာလာလုထားတာသိသွားမှကြောင်းလို့နော်အမှုပညာရှင်တွေကိုနှိပ်ကွတ်တာမင်းတို့ဗက်မလိုက်နဲ့ပေါ့ဒီလိုစကားကိုပြောတာပေါ့နော်အဲ့ဒီအချိန်မှာဖြူဖြူကြော်သိင်းကဘာပြောခဲ့လဲဆိုမူလာတဲ့မူလာလို့မခေါ်ပေါင်းလေတဲ့အမတို့ခုပြောမယ်တဲ့ငါတို့အမတို့အမှုပညာရှင်တွေကအာဂတိမလဲရပါဘူးတဲ့ဘယ်မလဲရအောင်မှန်တာပေါ့တဲ့
ဟိုလူပဲဒီလူပဲမလဲရဘူးနော်တဲ့ပေါ့လေတဲ့မူလာအစဘွားသူကအောက်ကအဲ့လိုလမ်းပြောတာမြင်ရစိတ်ထက်ပြန်မြင်ရောက်ပြီဟိုလူဘက်ကဒီလူဘက်ကမလဲရဘူးနော်ပေါ့လေတဲ့ဒါပင်မဲတဲ့နော်အမားနဲ့ပန်ဆိုတာလောကထဲမှာရှိတယ်ကောင်ပေါ့အဲ့ငါတို့လူမြင်ရခြင်းတွေဟာအမားကိုအမားလို့သိပြီဆိုအမှန်ကိုအမှန်လို့သိပြီဆိုရင်အဲ့အမှန်တရားဘက်ကတော့ငါမောင်ရက်ရမယ်အဲ့တော့ငါတို့ကမောင်ဖြူဘက်ကမောင်နှိဘက်ကလိုက်တာကိုအမှန်ဘက်ကရက်ရှင်းဖြစ်တယ်အဲ့လောက်တော့ရက်ရရမယ်လို့ဒါဖြူဖြူကျော်သိအဂရိမှာမတိန်ဆောင်ဖို့ပြောခဲ့တဲ့စကားလေးရှိပါတယ်ဒါကြောင့်ငါတို့နိုင်ငံမှာအမှန်တရားကိုလောက်ကြရဲဆိုရင်လူတွေဖြူဖြူကျော်သိလောက်နားလည်ရင်ငါတို့တော်လိုက်အောင်ပြီဒါကြောင့်မလို့ငါတို့ကဗုဒ္ဓဓမ္မကအမှန်တရားကိုပြောပြီဆိုတဲ့အခါမှာငါမိုင်းရင်အဲ့အမှန်တရားငါပါတိုက်စားသွားတာဘယ်သူမှမရအောင်ပြောရင်ပြောတဲ့လူကတိုက်စားတယ်ဒါကြောင့်ငါတို့ကအမှန်တရားနဲ့ငါတို့နဲ့ရင်ဆိုင်ရလို့ငါတို့ကကုလီကူမာဝါယမတိလောက်ကတည်းရှိတော့နော်ငါသည်အမြဲမပြတ်ချုံးပါဘူးဘာမဖော်နေအောင်ငါသည်ချုံးပါအမှန်တရားသည်တည်းအမြဲမပြတ်လောကအလှဆင်ဖို့အတွက်ငါတို့လိုနော်အကောက်ကျစ်ခြင်းနဲ့သူတိုင်းကိုအနိုင်ကျအိုက်စားပါစေဒါသက်စာအဲ့တော့ဖြူဖြူကျော်သိန်းပြောတဲ့စကားလေးကိုတိတ်မှန်ပုဂ္ဂိုလ်တော့မလိုက်ဘူးတဲ့အမားအမှန်ဆိုတာရှိတယ်ပေါ့ကြီးအမားနဲ့အမှန်ကိုတော့စမ်းစစ်ရမယ်ဒါပေမဲ့သူကအမှန်ဘက်ကတော့ရက်ရဗုဒ္ဓဘက်ကရက်တယ်အမှန်ဘက်ကရက်တယ်ဘုရားဆက်ဘက်ကရက်ခဲ့တယ်အမှန်ဘက်ကရက်ခဲ့ဒေါ်ဆန်းစုရင်နေဘက်ကရက်ခဲ့တယ်အမှန်ဘက်ကရက်ခဲ့တိုင်းပြည်ကိုလွတ်စေခြင်းလို့ယနေ့ထီထောင်ထဲမှာအသက်40ကျော်လာခဲ့တယ်တော့အကျယ်ကျော်အပြည့်ဒါမြောင်များစွာ16နှစ်လောက်ကြီးနေရတယ်အဲ့ကနေလွတ်လာလို့ဘယ်လောက်ကြာတော့10နှစ်တောင်မပြည့်ဘူးခုထောင်ထဲပြောင်းဝင်ရသူကောင်းစားရည်လားဘယ်ဟုတ်တိုက်ပြီးကောင်းစားရည်တိုက်သူပြည်သားတွေရဲ့တော့မတရားလုပ်တဲ့ဥပဒေတွေအောက်မှာခေါင်းငုံပြီးတော့အကြောက်တရားနဲ့မျက်နာငယ်နေရတဲ့ဘဝတွေတရားယုံသွားလိုက်ရင်တရားကမယုံမဲနဲ့မတရားတွေကယုံလုံးလုံးကြောက်နေရတဲ့ပြည်သူတွေဘဝတရားယုံဖြစ်လာတတ်ထားတဲ့အတိုင်းရဲစခန်းအမှားမှန်သွားတိုင်ကြလို့ရှိလို့ချင်းတေချာစစ်စစ်ပေါ်ထုတ်ပြီးတော့မှတော့လွတ်စော်မဲ့ရဲစခန်းဟာဥဟာတိုင်တဲ့လူမျက်နာကြီးရဲ့လူဝေရှိရဲ့လူကအနေရသရန်ဆိုတဲ့ချင်းနေပြတာလားရဲစခန်းကြောင့်လည်းမဟုတ်တရားယုံကြောင့်လည်းမဟုတ်အဲရဲစခန်းတရားယုံလွှမ်းမိုးထားတဲ့အာနာယုတစုရဲ့တက်ရောက်မှုကြောင့်ဒီအမားကြီးကိုကျူးလွန်ရင်းနဲ့အားလုံးကတရားပြည့်ရအဲလိုချင်းနေကရောက်ရှိနေတာပေါ့ဒေါ်စန်းစုကြည်ကသူ့သားတွေသူ့လင်တွေကိုဆွတ်လွတ်ပြီးတော့မှတိုင်းပြည်အတွက်ရဲရဲဝံ့ဆွတ်လွတ်ခဲ့တယ်မဟုတ်ဘူးလားဒေါ်စန်းစုကြီးကိုအားလုံးချစ်နေတာမဟုတ်ဘူးနော်ဒါကြောင့်ငါတို့ကလည်းအားလုံးချစ်လိုက်မယ်လို့ငါတို့ကမတွေးဘူးဒါပေမဲ့နိုင်ငံရေးကချစ်အောင်လုပ်ရနိုင်ငံရေးကတရင်သုံးဖို့လေညွန်ချင်းမညွန်ချင်းအောင်လုပ်ရတာပေါ့နိုင်ငံအရေးတည်နိုင်ငံသူနိုင်ငံသားတို့ရဲ့တော့မတရားမှုကလွတ်မြောက်ရေးကိုပြောဆိုရခြင်းဖြစ်တယ် Okay အဲ့တော့ငါတို့ကဒီအရာမှာအမှန်တရားကိုမျက်နှာရတဲ့တိုင်းဟာပုဂ္ဂိုလ်နောက်မလိုက်ပေမဲ့အမှားနဲ့အမှန်ပါအမှန်တရားဘက်ကရက်တည်ကိုတော့လိုတယ်အဲ့အမှန်တရားဘက်ကရက်တည်မှာလူဟာသစ္စာရှိတယ်လောကတွေကောင်းကျိုးဖြစ်တဲ့လူဖြစ်မှာပေါ့အဲ့လိုမဖြစ်တော့ဆိုငါတို့ကဘာလို့တေယုံမဲ့ရှိတော့လဲပါစကားလည်းပြောကြမှာရှိတော့ကိုကိုတတ်တယ်ရင်သေးတူများတတ်လို့တေရင်သေးကွာအဲ့ဒါပဲရှိတော့ငါတို့ကဒီအမှန်မှပြောလို့မရငါတို့ကဘာလို့တော့ပါလဲငါတို့ကရပါလဲဒီသင်္ကန်းပတ်ပြီးကတော့ကြီးတုံးတာရယ်ကွာငါတို့ဆရာသမားတွေကလည်းငါတို့ကိုဖက်လိုက်ဖို့မသိကြပေးဘူးချစ်လို့ငါတို့ဗုဒ္ဓကလည်းမုံလို့ဖက်လိုက်ဖို့မသင်ကြပေးဘူးငါတို့ကမှန်တရားကိုပြောတယ်ဆိုတော့အာနာရှင်မင်းအောင်လိုင်းနဲ့ကုတီတကူစရှိတဲ့ဘာဘသာတချို့တော့တိုင်းပြည်ကိုဖျက်နေတယ်ပေါင်းဖျက်နေတယ်တဖုံကြီးစိုးတွေကိုငါတို့ကမုံလို့ပြောနေတာမဟုတ်ဒါအောင်တော့ငါတို့ကွဲပြားပြောတယ်အမှန်တရားကိုပြောတယ်ဆိုတာအမားကြောင့်ဖြစ်တဲ့ဒုက္ခအများသူကတိုင်းပြည်ပြည်သားဘာသာဝင်အားလုံးတိုင်းပြည်ပြည်သားအားလုံးလူမျိုးမျိုးဘာသာမျိုးအားလုံးအမားကြောင့်ဖြစ်တဲ့ဒုက္ခမသိရအောင်လို့အမှန်တရားကိုပြောတယ်အဲ့အမတရားကိုပြောဆိုခြင်းဒီအဲ့မတရားလုပ်နေတဲ့လူတွေကိုတိုက်ပင်လေအမကိုဆွတ်လွတ်နိုင်ရင်အမကိုအလွန်ကျူးလွန်ခြင်းရောက်ဖြစ်တဲ့ဒုက္ခရဲ့လွတ်စေခြင်းလို့ငါတို့ပြောတယ်မှန်သောသစ္စာအမတရားလုပ်တဲ့အခုရေနေမင်းအောင်လိုင်းတို့အခုဆိုကြတော့ဒီလူတို့ကသူတို့ရဲ့တပည့်သားအမည်ဆင်ဆက်ငါတို့နိုင်ငံမှာအယုတ်ဆိုးကြီးကြံတဲ့သမိုင်းအမဲဆက်ကြီးတွေဖြစ်ပြီးတော့မျက်နာမငယ်ရအောင်လူတန်ဖို့လူသိက္ခာရန်တန်ဖို့ရန်သိက္ခာမစိတ်သုံးရအောင်ငါတို့အဲ့အမတရားကိုပြောတယ်ဒါကြောင့်အမှန်တရားကိုပြောတယ်ဆိုတာအမားသမားတွေကိုမုန်းလို့မဟုတ်ပဲနဲ့အမားကြောင့်ဖြစ်တဲ့ဒဏ်
တိုင်းပြည်မသိရအောင်ကောင်းပြီတိုင်းပြည်မှာမသိရသူတို့လည်းအမားကိုစက်တိုက်ကျူးလွန်ကြောက်ဖြစ်တဲ့သူတို့သားစဉ်မြေဆက်ထိဒဏ်ကိုမခံရအောင်သာလို့ပြောတယ်ယနေ့ကြည့်ပါလားဟိုချုပ်ကိုတတ်ခဲ့တဲ့ဂလုံဆုံးသူမျိုးဆက်ခေါင်းပေါ်နိုင်သေးလားအဖေါ်နိုင်တော့ဟာဂလုံဆုံးမျိုးဆက်လို့ဟင်းနဲ့ဖြစ်သွားအောင်လိုက်မျိုးဆက်လေးဆိုအဲ့လိုမဖြစ်စေချင်ဒါအတီတကူဥညာလေးတရားရဲ့တပည့်လေးလေးဆိုအဲ့လိုမဖြစ်စေချင်ငါတို့ပြောနေတာငါတို့ပြောနေတာဒါစေကိနာရဲ့တပည့်စင်ဆက်လေးဆိုဟင်းဘွားပြောင်းရောင်းတေးဆောင်နဲ့ငါတို့လိန်ခဲ့တဲ့လူကြီးတပည့်ပါလားလို့မဖြစ်စေချင်လို့ပြောနေဒါဗန္တရားပါဒါသစ္စာပါငါတို့တော်လိုင်းမာလူလုံးလို့ကြတဲ့ညီကူမောင်နှမချင်းတွေငါတို့ဘွားဖစ်တဲ့ baby ရှစ်သူပေါ်နေပြီစီအမှန်တရားနဲ့ငါတို့ထိန်းချောင်းခဲ့တယ်။ရှင်းနဲ့ပြောတယ်။အမားဘူးမကြိုက်လို့ဖယ်ချဖို့ကြိုးစားရဲဆိုရင်ကိုကအဲ့အမားသမားနဲ့မတူဖို့ရည်ကြီးတယ်လို့ခုကောင်ကြီးကဆန္ဒဂရီချစ်လို့ဘက်လိုက်ရင်ငါတို့ကချစ်လို့ဘက်လိုက်ရင်ဘာဖြစ်လို့အမားသမားနဲ့တူပြီလေ။ခုကောင်ကြီးကဒေါသဂရီဒေါသစီကိုမုန်းလို့ထောင်သွင်းခြင်းချတဏှာနဲ့ဖန်စီအမားသမားတက်နေရယူရင်ငါတို့ကလည်းဒေါသကလေးကိုချင်းချင်းပေါ်မှာမကြိုက်လို့မုန်းပြီးတော့ပြောကြမယ်ဆိုရင်ငါတို့ဟိုကောင်လေးနဲ့တူပြီလေဘယ်ရကလေးငါတို့အကြောင်းကံလေးကြီးကျိုးစီးပွားလေးပြတ်မှာကြောက်လို့ငါတို့ရရလက်လာပါလေငါတို့ကြီးညုံလေးပြတ်မှာကြောက်ဒီမန်တရားကိုမပြောဘူးဆိုကြရင်ငါတို့ရဲ့ယဟန်ဘွားကြီးဟာမက်ကဗြဟ္မစရိယဆိုတဲ့မက်ကေချစ်ပါဆိုအမှန်ဟောသစ္စာအမအကိုရင်နေရလဲတိတလောက်ပယ်ရတယ်မတိလို့ကတော့မပယ်နိုင်သေးရရှိဒါရိုးသားတော့ဝန်ခံတိရင်တိတလောက်ကတော့အဲ့နေနေစားနေမတရားတဲ့စိတ်ကိုကတော့ပယ်တယ်ဒါသစ္စာတရားငါတို့ဒီလိုသွားတယ်ငါတို့ဆရာသမားတွေကဝိုင်မတိုင်းသူပြည်သားတွေလူတန်းနဲ့စွတ်တင်ကကြောင်းစင်းကိုနော်စေနာမေတ္တာနဲ့လူတန်းနဲ့ကို့မှာလဲအဲ့စေနာမေတ္တာနဲ့လူတန်းတလောက်မင်းစေနာမေတ္တာမင်းရဲ့ကိုချက်တီလားချိတယ်ဆိုလို့ချင်းအဲ့ဒါကိုစားအေးမင်းမှာအဲ့ဒါတွေမရှိဘူးဆိုလို့ချင်းမစားရဲတဲ့တင်ငန်းချုပ်ကြီးတရောင်းသားလို့တောင်းစားလို့ပြောတာအဲ့ဒီပြည်သားတွေရဲ့ဆုံးကိုချီနီလဟာတဖြစ်စီတဲ့လူပိုတယောက်မဖြစ်ပါစေနဲ့လို့ငါတို့ဆရာသမားတွေအဲ့လိုဆုံးမှညငါတို့ခံလာခဲ့တဲ့ဆရာကောင်းသမားကောင်းဆက်ဆက်စီးစင်းတဲ့ဓမ္မကိုငါတို့နှလုံးသားထဲမှာထည့်ပြီးတော့မှတိုက်ပြီးကိုကျေးဇူးဆက်သူတွေဖြစ်တယ်ငါတို့ဒါဒီအထောက်ကန္တနာကိုကိုကိုချီးမွမ်းပလွှားနေခြင်းမဟုတ်ပဲနဲ့သစ္စာပြုနေခြင်းဖြစ်ပါတယ်သစ္စာနှုတ်သီးမန္တန်ကြီးကသေးပြီးတော့မှရှင်းရပြန်လူသေးသွားတာပြန်ရှင်းတာမပြောတာမဟုတ်ဘူးအမတရားကအနိုင်ရတယ်အမှန်တရားရဲ့ထားပြောက်ချင်တန်ချင်းသည်ဖြစ်ပါစေတော့ရဲ့လို့ငါတို့တိုင်းပြည်မှာအမတရားကြောင့်ဒုက္ခပေးနေမှုလွတ်ပါစေတော့ရဲ့လို့ငါတို့ဒီစကားကိုပြောခြင်းဖြစ်တယ်ဗုဒ္ဓဆုံးသပိတ်လေးပိုက်ပြီးတော့ဆန္ဒအာလကမျိုးသမီးတွေအိမ်ရှိတဲ့အိမ်ရှိသွားတာပေါ့ဆုံးကံလေးသွားတဲ့ခါကျတော့နော်ဆုံးလေးလောင်းပြီးတော့အော်ဗုဒ္ဓဆိုတာအရှင်ပြားလားဟုတ်တယ်အဲ့လိုအရှင်ပြားရဲ့တပည့်တော်တရားလေးနည်းနည်းဟောပါအရှင်ပြားမေတ္တာတရားကြောင့်ဟောပါအရှင်ပြားအာရိကိန်းကြောင့်ဟောပါအရှင်ပြားဘယ်ဟာဒုက္ခလို့ဘယ်ဟာဒုက္ခဖြစ်ကြောင်းလို့ဘယ်ဟာဒုက္ခချုပ်ငြင်းခြင်းလို့ဒုက္ခချုပ်ငြင်းတဲ့အကျင့်လို့တပည့်တော်စိတ်နှလုံးအိမ်ကပူလောင်ရပါကာမဂုဏ်နဲ့အေရီတော်လူဘောဘောစီပေါင်းစားရရှိပါလေကျွန်မယောက်ျားထားပေးလို့ကျွန်မတို့ရှင်နေလက်တက်ရှုအောင်နေပါလေချက်မိုင်လေးကောင်းတယ်ဒါပေမဲ့စိတ်နှလုံးအိမ်နေပါအလိုဆန္ဒသည်သူများကိုမိကိုနေရမို့ပူလောင်လာပါစိတ်တွေပူလောင်လိုက်ခါမှာနေရခက်ပါအဲ့ပူလောင်ပြည့်စင်မဲ့အရှင်ပြားရဲ့ဒုက္ခဖြစ်စေတဲ့ငြိမ့်စေတဲ့အကြောင်းမက်ပညာသစ္စာကိုဟောတော့ဦးပါလို့ဆိုတော့ဟိုကသွားဟောပြီသွားဟောပြီးတော့ဟိုကအင်ရှင်ဖြစ်တဲ့အာလဘကရောက်လာပြီးတော့ဟာငါ့အိမ်နဲ့ငါနဲ့ယူဆမလို့တဲ့တော့ဒီဥပိကဒုံပေါ့သူတို့ကအဲ့လိုခေါ်တယ်ဥပိကဒုံယုတ်ဒါကဒုံယုတ်ကအိမ်နဲ့ဘယ်နဲ့ကြောင့်ရောက်နေတာတော့ဒီလိုပြောတာပေါ့နော်အဲ့လိုဇာစာရဲပါခဏထားလိုက်အရှင်ပြားထွက်သွားပါပေါ့နော်လားရှင်ပြတပည့်တော်ကဆွဲလွှင့်ပြင်မယ်ရှင်ပြတွန်းလွှတ်လိုက်မယ်ရှင်ပြမကြောက်ဘူးလားငါအဲ့လိုမကြောက်တတ်ပါဘူးငါကြောက်ချင်းကင်းပြီနော်ခန္ဓာကိုယ်တတ်ပြလို့ရတယ်စိတ်ကိုတတ်လို့မရတော့တယ်ကျွန်တော်ပြောတယ်မြတ်စွာဘုရားလည်းသွေးဝင်သွားပြီးပြိဋိမံပြုရတယ်ကိုယ်တိုင်သွေးရပြီးတော့ပြိဋိမံပြုရတယ်ရှင်မမောက်လားအမှန်တရားပြောလို့ရိုက်တတ်ချင်းခံရတယ်ရိုက်တတ်ချင်းခံရလို့အတိတ်ကကမကောင်းလို့မဟုတ်ဘူးပါအမှန်တရားပြောလို့ဒါတွေကတော့ရှိတာပဲဒါတွေကရင်းရတာငါတို့လက်ဒါတွေကိုတွေ့ပါတယ်မြင်ပါတယ်ဒါပေမဲ့ဘလို့ပဲမြင်သည်ဖြစ်စီအမှန်တရားဒီငါတို့ဘောက်လဲနော်ကိုကူကိုဆောင်းချောက်ခဲ့လို့ခေါ်တယ်ပယ်နေအောင်ဆောင်းချောက်ခဲ့လို့ငါတို့ဒီအမှန်တရားကိုပြန်တို့ပြီးတော့တိုင်းပြီကိုဆွမ်းသင်္ကန်းကြောင်းစေဂျေဇုဆိုင်ဒီမတရားမှုတွေကလွတ်ရဒီအနိုင်ကျင့်မှုတွေကလွတ်ရ
ဒီအာရိဆိုတဲ့တရားသူတွေလူယုတ်ပါတွေကျင့်မယ်ကိုမကျင့်နဲ့လို့ဘာလို့ပြန်လဲပြီးတော့နော်သူတော်ကောင်းတွေရဲ့စကားကိုလောကကိုလှဆင်ဖို့အတွက်ပြန်လဲကျေးဇူးဆက်ခြင်းဖြစ်ပါတယ်အဲ့လိုပြောတော့မှသူကဒါဆိုရင်ဒါဆိုရှင်ပြရှင်ပြကိုမေးခွန်းတစ်ခုမေးမယ်ရှင်ပြတရားတွေဖြေပါအလောကမေးတာနော်အဲ့တော့ဘာလို့ကိတုအဝေသာရုဒရရတနာအရသာအားလုံးတွေမှာဘယ်အရသာချုပ်မြင့်ဆုံးလဲတို့လိုပြောရင်ထညက်လားတကြလားပြားရည်လားအဲ့လိုမျိုးတော့ဗုဒ္ဓဘာပြောတော့အဲ့တော့ကောင်းပြီအဲ့တော့ကိတုအဝေသာရုဒရရတနာအရသာတွေမှာဘယ်အရသာချုပ်မြင့်ဆုံးလဲဗုဒ္ဓထညက်တွေတရားရည်ပြားရည်ချောက်စဉ်းစားနေတာမဟုတ်ဘူးဘာပြောလဲသစ္စာဟဝေသာရုဒရရတနာအရသာအားလုံးတွေမှာသစ္စာအမှန်တရားအမှန်တရားကိုပြောဆိုခြင်းအမှန်တရားတွေရှေ့ဆောင်ခြင်းအမှန်တရားနောက်ကိုလိုက်ခြင်းကိုမားနေလို့သူများပြောရင်အဲ့အမားကိုကိုကိုပြင်ဆင်ချင်းငါအမားပြောရလားလို့မလုပ်ရှင်းကိုမားကိုပြင်ဆင်နိုင်လို့ပြလိုက်လို့ရွှေအိုးပြရလို့လို့ဆို Okay okay ဟောပြီဒါကြောင့်မလို့ငါတို့ကဒီမှာအဲ့တော့ဗုဒ္ဓသစ္စာတရားကိုပြောဆိုခြင်းအမှန်ဒုက္ခဖြစ်စေတဲ့အကြောင်းကိုပဲဖြတ်ဖို့ပြောဆိုခြင်းဒီလကောက်ချမ်းသာဒုက္ခကိုရစေတဲ့အကြောင်းဉာဏ်ကိုသင်ပြပြောဆိုခြင်းဒီလကောက်ဒါသစ္စာတရားဒီလူရဲ့နှလုံးအိမ်အတွက်နော်တကယ်ကိုအကောင်းဆုံးသောအရာမေတ္တာလို့မပြောဘူးနော်မှန်တဲ့သစ္စာမပိုင်မေတ္တာဆိုတာမဖြစ်ဘူးသစ္စာသည်ရုပ်ဖြောင်းမှုဖြစ်တယ်သစ္စာသည်အမှန်ကိုပြောဆိုမှုဖြစ်တယ်သစ္စာသည်ကိုယ်အမှားကိုကိုယ်ဝန်ခံမှုဖြစ်တယ်သစ္စာသည်ကိုယ်မှာမရှိတဲ့ဂုဏ်တွေကိုရှိရမဆောင်မှုဖြစ်တယ်အဲ့သစ္စာသည်ရုပ်ဖြောင်းမှုပဲရုပ်ဖြောင်းမှုနဲ့သစ္စာရှိရင်လူကမေတ္တာရှိတယ်သစ္စာရှိရင်ရှိသလောက်ရုပ်ပြောင်းလေရုပ်ပြောင်းရင်ပြောင်းသလောက်မေတ္တာထွက်တယ်အဲ့ဒါမရှိရင်ဘယ်တော့မှမရနိုင်ဘူးဒါရီယာဓမ္မသည်သူ့ရဲ့သဘောတရားရချိတ်ဆက်တယ်ဒါကြောင့်ဗုဒ္ဓသစ္စာကိုဘာဖြစ်လို့အမှန်တရားကိုရင်ဟောတယ်အမှန်တရားသိသွားရင်ရုပ်ပြောင်းမှုရတယ်ရုပ်ပြောင်းမှုလာရင်မေတ္တာတရားရှိကျန်တဲ့တရားတွေတရားကောင်းတွေပြုသောဆောင်တဲ့အကောင်းတွေအကုန်လာတော့တာအဖို့နဲ့တင်းနဲ့လာတာအမှန်တရားကျောင်းငါတို့တိုင်းပြည်သူပြည်သားတွေအမှန်တရားကိုပြန်လို့ပါအမှန်တရားဘက်ကရက်တည်ပေးပါအမှန်တရားကိုမထောက်ခံပါနဲ့အမှန်တရားဒီလိုတွေအကျောက်တရားရည်နဲ့ဖြစ်အောင်ဝေဝါတော့အောင်စီယုံနှစ်နာရီလောက်တို့ရအောင်အာနာလူထာမသိအောင်ဘလောက်ပဲလှုပ်လှုပ်ဒါမတရားဘူးဒါမတရားဘူးဒီမတရားမှုငါတို့ကြာဆုံးအောင်လှုပ်လှုပ်မယ်လှုပ်မယ်ငါတို့ယနေ့ကလက်ခံမှုလက်မခံမှုအပြင်မှာထုတ်ပြောလို့လာဖမ်းမယ်ဆိုစိတ်ထဲကပြောပါလာဖမ်းလို့မရပါဘူးကိုယ်စိတ်ကိုတန်ပတ်ပေးပါကိုယ်စိတ်ကိုအားပေးပါဒါလို့ငါတို့ပြောနေတဲ့စကားကြီးကတိုက်ပြီးအတွက်စိတ်ဓာတ်ကြရင်ဖြတ်သွောဆောင်တယ်ဆိုငါတို့ရက်ပေးပါမယ်ဒါမှတရားမဟုတ်ဘူးဆိုငါတို့ရက်ပေးမယ်စုံတယောက်ကတော့လာတားလို့ပြအောင်တိုင်းသူပြည်သားရဲ့တားရငါတို့ရက်ပေးမယ်ရှင်ဘုရားကြီးဒါတွေဟာမပြောပါတော့နဲ့ဘုရားဆိုငါတို့ရက်ပေးလိုက်ပါ Okay အဲ့တော့ဟုတ်ပြီငါတို့ကဒီမှန်တရားကိုကိုယ်စိတ်ထဲကစိတ်ထဲမှာအတွေးထဲမှာရှိရစိတ်အားကောင်းလာတော့မှအပြောအပြုတွေနဲ့ထွက်လာအမှန်တရားသည်လွယ်လွယ်နဲ့တော့မရပါဘူးတို့တွေအားလုံးကမသိမှုနဲ့စတယ်တို့ဘဝတွေကိုသိမှုနဲ့ဆုံးရတို့ရရမသိမှုကြောင့်အမားတရားနဲ့ကျင်လင်ရတယ်အကျောက်တရားနဲ့ကျင်လင်ရတယ်သိမှုနဲ့တို့ကရဲရဲလာရသိမှုနဲ့တရားမြတ်တာစီရမသိမှုသည်တရားမဲ့စေတယ်သိမှုသည်တရားမြတ်တာမသိမှုသည်မလွတ်လပ်ကြုံပြူခြင်းကိုဖြစ်စေတယ်ကြုံပြူခံရခြင်းကိုဖြစ်စေသိမှုသည်လွတ်လပ်ခြင်းတရားမြတ်တာခြင်းကိုဖြစ်စေသခင်ဖြစ်စေသိမှုသည်ဖိနှိပ်မှုခွဲခြားမသိမှုသည်ဖိနှိပ်မှုခွဲခြားမှုကိုဖြစ်စေတယ်သိမှုသည်ဒန်းတူညီမြမှုကိုယ်အချင်းချင်းအကျိုးလိုလားမှုကိုဖြစ်စေမရှိတဲ့အဖြစ်ကိုရှိလို့ပြီးမပြောဘူးအဲ့ဒါသစ္စာအားရမလို့အာလဘကတဲ့လောကထဲမှာအချိုးမြင့်ဆုံးကတော့သစ္စာတရားပဲကွာဒါကြောင့်ငါတို့ပြောတယ်ဝိုင်မသည်တိုက်သူပြည်သားတို့ကိုလည်းတရင်သုံးပေါ်လို့လည်းပါသုံးတရားနော်တိတိနဲ့မှားပြီးတော့ဒုက္ခဖြစ်လို့ဆိုရင်စိတ်နဲ့အမှန်တရားကိုမပြောဆိုဘဲကျွလွန်ငတ်တည်းရှိတော့အမှားသမားတွေကိုတော့မှဒုက္ခရောက်စေခြင်းလို့ဤတရားကိုပြောဆိုငတ်တည်းရှိတော့ငါသည်ဘေးတက်ပါသည်ဒီမှန်တရားသည်ငါတို့သည်အဲ့တော့အမှန်တရားကိုပြောဆိုရင်မတရားမှုကြောင့်ဖြစ်တဲ့ဒုက္ခတွေငြိမ်းစေခြင်းလို့မတရားတဲ့သူတွေကိုဒုက္ခလွတ်စေခြင်းလို့ပမှန်ကန်ကန်ပြောဆိုရဲဆိုရင်ငါတို့နိုင်ငံသည်ဒီမတရားမှုအမှားတရားလက်မြန်စွာစိတ်သုံးခြင်းဖြစ်ပါလေလို့ငါတို့ရဲရဲရင်တစ္ဆာဆိုခြင်းနော်တစ္ဆာဆိုတဲ့အတိုင်းကုမှုနှုတ်မှုနဲ့အမှားတရားလုပ်ခဲ့အောင်လုပ်ဆောင်နေခြင်းဖြစ်တယ်။အဲတော့ဆန္ဒဂရီချစ်လို့လည်းဗတ်မလိုက်ပါနဲ့။ဒါကငါတို့ကပြောတယ်တိုင်းပြည်ပါ။မတရားမှုနဲ့တိုင်းပြည်မှာလူလန်းသားမျိုးရှိတဲ့ဘာသာတည်းကြီးသို့တော်ငါတို့နိုင်ငံမှာအခုဖြစ်နေတယ်။မတရားတာလုပ်တဲ့အစုဖွဲ့
မတရားလုပ်ခံတဲ့ခါတို့တိုင်းသူပြည်သားဒီနှမျိုးပဲရှိဒါကြောင့်ဒီမတရားတာကိုလက်မခံနိုင်လို့ဒီပေါင်းပြစွာခံလာလို့တွန်းလှန်ရတဲ့အရာရဲ့အဲ့တွန်းလှန်လာတဲ့အပေါ်မှာအမတရားတည်တော်မှာကျွန်တော်အတင်းဖိနှိပ်တဲ့အဖွဲ့ရှိရတာရှိအဲ့ဒါမဲ့ငါတို့ကမတရားတာကိုတွန်းလှန်ရတာတွေကအစုဖွဲ့တွေအများကြီးရှိတယ်ဘာသာမျိုးအစုဖွဲ့အမျိုးမျိုးတွေရှိဘဘကတစုတဲ့တသွေးတဲ့တတန်တမိတ်ဆိုတဲ့စစ်တပ်ကိုကင်ပြီးတော့ထင်ရလောက်တာငါတို့ခံငါတို့ဘက်ကအမတရားနဲ့ပတ်သက်ပြီးတော့ငါတို့ကမစုစည်းကြဘူးတော်ရင်ဒီမှာတယောက်နဲ့တယောက်မနာလိုတွေဖြစ်ကြရင်ငါတို့ဒီအချင်းချင်းပမာဏကရဏနှိုင်းချိန်ကုန်ကြရင်ငါတို့ဒီအချင်းချင်းအာကြီးတာကအာသေးတာကိုနှိပ်ကွလိုက်ကြမယ်ဆိုမတရားမှုကိုတိုက်တာပေါ့လေအချင်းချင်းကြိုက်ကြတဲ့ဘွယ်ဖြစ်ပါဘောလို့ငါတို့ကပြောတာပါအချင်းချင်းမညီညွတ်ရင်ချင်းချင်းဒီစိတ်တွေမွေးကြရင်ငါတို့တိုက်သူပြည်သားတွေညှို့လင့်တဲ့အရာတွေပျက်စီးမှာဆိုလို့ငါတို့အချင်းချင်းညီညွတ်ကြပါအမှန်တရားကိုကြိုက်တဲ့သူချင်းလိုအပ်ချက်တွေရှိမှအချင်းချင်းညီညွတ်ပါအမှန်တရားကြဆုံးတဲ့အခါမှာအဲ့အမှန်ကိုလုပ်သူချင်းမတရားတော့နောက်မှဥပဒေရဖြစ်ရှင်းမှာငါတို့ဒီလိုပြောတာပါဒီလိုစိတ်တွေနဲ့လုံနိုင်ပါငါတို့တရားမြတ်တော်သူတို့သည်အချုပ်ပြောရဲမတရားတော့သူတို့နဲ့အာဂိတရားတူခဲ့ရင်ငါတို့တရားမြတ်တော်သူတို့သည်အမှန်တရားကိုပြောဆိုနေတဲ့သူမသိမဲနဲ့မားတယ်လို့ဆိုဆက်ခဲ့ကြမောဟကလေးရန်သူနဲ့တွေ့မယ်။ရန်သူနဲ့နည်းနည်းတွေ့ရင်ငါတို့ရှုံးလိမ့်မယ်။ဘာကြောင့်လဲ။ရန်သူကမိစ္ဆာအဲ့အာဂရိတရားကိုအားပြင်းအင်ပြင်းရာလွင်းပြင်းဟိုကလုံနိုင်တယ်။ငါတို့ကအဲ့မိစ္ဆာကိုအဲ့လိုလဲအားပြင်းအင်ပြင်းမလုံနိုင်မဲနဲ့ချင်းချင်းမညီညွတ်ကြရင်ချင်းချင်းနေအဲ့လိုဖြစ်ကြရင်ငါတို့တိုင်းသူပြည်သားတွေလိုလားတဲ့အရာတွေမဖြစ်ပါသို့တဲ့အတွက်ကြောင့်အာဂရိကင်းအောင်လုပ်ကြပါ။အမှန်တရားကိုမျက်နှိုးကြပါအမှန်နဲ့ပြောဆိုလာတဲ့အခါတော့ငါတို့လည်းမနာကျင်ပါဘူးဗုဒ္ဓသာသနာရှင်ကကိုယ့်ကိုယ်ဒီလိုပဲဆုံးမသူတို့ကောင်းနေသလားရှင်ကကိုယ့်ကိုယ်ဆုံးမပြီးပြုပြင်ရတယ်ဒါကြောင့်ငါတို့ရှေ့ဆောင်နေကြတဲ့အစိုးရတွေလည်းကောင်းငါတို့အားလုံးသော BDL BDL အားလုံးသော EROS တို့ဒီလည်းကောင်းကိုတိုင်းသူပြည်သားတွေကိုယ့်လူမျိုးတွေမတရားနိုင်ခြင်းအောက်ကလွတ်အောင်ဒီတစ်ချိန်မှာအကောင်းဆုံးညီညီညွတ်ညွတ်နဲ့ကိုယ်အားနဲ့ချက်ကိုကိုယ်ပြုပြင်ပြီးတော့မှရုံမှာတော့ရန်သူတို့နဲ့တူချင်းမရှိပဲနဲ့အမှန်တရားကိုနော်ရွက်ကုန်ဖွင့်ပြီးတော့မှတက်ဆုံလွှင့်ပြီးတော့မှအမာတရားချုပ်ငြိမ်းအောင်ကြိုးစားအားထုတ်နိုင်ကြပါသည်ဓမ္မဆိုတဲ့တရားကိုနှလုံးသားထဲမှာမြင်းမြတ်အောင်တရဏဖြစ်အောင်အာဂတိကင်းအောင်ဒီဆောက်၍အမာတရားကိုဖြိုလဲအမှန်တရားဖြစ်ထွန်းအောင်ဆောင်ရွက်နိုင်ကြတဲ့သူဖြစ်ပါစေလို့ဆန္ဒပြုတိုက်တွန်းနေကုန်ချော့ပါတယ်